မြန်မာနိုင်ငံအတွင်းနဲ့ကမ္ဘာကြီးရဲ့ဘယ်နေရာမှာဆိုချိတ်ဆက်ဖို့ UI2 ရဲ့အားလုံးအတွက်အခမဲ့အစီအစဉ်လာပါပြီ UI2 အချင်းချင်းအခမဲ့ဖုန်းခေါ်ဆိုဝင်နဲ့ Viber Beat တော့လုံးဝအခမဲ့သုံးဆွဲဖို့လို့တပြိုင်တည်းရောက်နိုင်ပါပြီ *133# ကိုအခမဲ့ခေါ်ဆိုလိုက်ပါဒီကတော့ကြီးမဲ့စချက်ကိုတင်းနေတယ်ဟိုကတင်းနေတာဘူးကြီးတဲ့တင်းနေတာစမ်းလုံးဝမလို့မရအောင်အဲ့လိုဖြစ်နေတယ်ဘယ်ကနေစပြီးတော့ပိတ်တယ်ဆိုတော့ရှင်းလာမယ်စပိတ်တာကချွန်ပြည်နယ်မန်စီမြို့မန်ဝင်းကြီးစစ်ပြေဒုက္ခတေစခန်းကိုတွားရောက်ခဲ့တဲ့ဖြူရောင်တွဲလက်များအဖွဲ့ကသူတို့တွေးခဲ့ရတဲ့စစ်ပြေဒုက္ခတေတွေစိတ်ပိုင်းနဲ့ရုပ်ပိုင်းဆိုင်ရာလုံခြုံမှုကင်းမဲ့နေတဲ့အခြေအနေကိုရင်ဆိုင်နေရတယ်လို့စာနယ်ရိက္ခာတွေလည်းပြက်လက်နေပြီလို့ဆိုပါတယ်တိုက်ပွဲတွေဆက်ဖြစ်နေတာကြောင့်ဒေသတွင်းလုံခြုံမှုကင်းမဲ့ပြီးဥပဒေစိုးမိုးမှုအားနည်းလာနေတဲ့ပြင်စစ်ရေးလှုပ်ရှားမှုတိုးချဲ့တာကြောင့်လုံခြုံရေးတင်းကျပ်လိုက်တာမို့လူသားချင်းစာနာတဲ့ကူညီ၆ပိုင်းရေးတွေပေးဖို့အခက်အခဲကြုံနေရတယ်လို့ဆိုပါတယ်။လက်ရှိရိက္ခာအခြေအနေက2019ဇန်နဝါရီကုန်ရင်ပြက်လက်သွားမှာမို့အတက်အန္တရာယ်တွေရှိနိုင်တယ်လို့ဆိုပါတယ်။စစ်ဆောင်ဒုက္ခတွေတွေကိုရိက္ခာထောက်ပံ့ဖို့လူကယ်ပြန်ဝင်ကြီးဌာနနဲ့တပ်မတော်မှာတာဝန်ရှိတယ်လို့ထောက်ပြလာသူကဦးထွန်းကြည်ပါ။ဆန္ဒရိက္ခာအခက်အခဲရှိနေတယ်လို့ကြာလာတာနဲ့အမျှစိတ်ပိုင်းဆိုင်ရာ trauma လဲတော်များများဟာဟုတ်ပြီနော်ရလာကြီးอ่ะအဲ့ဓာတွေကိုနော်နှစ်သိမ့်ဖို့အဲ့ဓာတွေကိုဖြည့်ဆည်းပေးဖို့အဲ့ဓာတွေကိုတတ်တာရဖို့ဆိုတဲ့နေရာမှာတာဝန်အရှိဆုံးကတော့နော်ပြည်ထောင်စုအစိုးရအဖွဲ့နော်အမှန်လူငယ်ပြန်ကတာဝန်ရှိပါနော်ထို့အတူဒီစစ်ပွဲကိုဖန်တီးတဲ့တပ်မတော်တာဝန်ရှိပါအိမ်ပြန်ဖို့ဟုတ်ပြီနော်အချိန်နေမပေးသေးတောင်မှသူတို့ကက်မင်းမှာစိတ်ချမ်းချမ်းသာသာနဲ့သူတို့ယုံကြည်ကိုးကွယ်တဲ့ဘာသာကိုဟုတ်ပြီနော်အဲဒါသူတို့ကိုးကွယ်နေရမယ်သူတို့လက်တွေ့ကျင့်သုံးနေရမယ်ဒါတွေကိုဟုတ်ပြီနော်ဖြည့်ဆည်းပေးခြင်းအားဖြင့်နော်အပြစ်ကရစေရင်ပြည်တွင်းညီညာရေးအမျိုးသားပြန်လည်တည်မြဲရေးအတွက်အဲ့ဒါကအထောက်အကူဖြစ်စေပါတယ်အဲ့ဒါကတွန်းအားဖြစ်စေပါတယ်ဒီနေ့ဒါတွေစိတ်သုံးနေလို့ကျွန်တော်တို့ပြောနေတာပြီးခဲ့တဲ့ဩဂုတ်ကစပြီးစာနယ်ရိက္ခာတွေပြတ်တောက်တယ်လို့ဖြစ်ခဲ့ပြီးအခြားအဖွဲ့တွေကကူညီတာကြောင့်ဆက်ပြီးအသက်ရှင်နေထိုင်နိုင်တာဖြစ်တဲ့အကြောင်းကမ္ဘာစာနယ်ရိက္ခာအဖွဲ့ WFP ကစံထောက်ပတ်နိုင်ဖို့နှံ့ခမ်းလမ်းပိုင်းပြန်ဖွင့်ပေးရင်စစ်ချောင်ပြည်သူတွေအတွက်အဆင်ပြေမယ်လို့ဦးအောင်စိုးလင်းကဆိုပါတယ်ဒီနှံ့ခမ်းလမ်းလေးကိုတကယ်လို့သာဖွင့်ပေးခဲ့မယ် WFP ကိုအကျွေးမွေးတာလေးကဖွင့်ပြုပေးခဲ့မယ်ဆိုရင်ဒေသခံလေးအနေနဲ့အများကြီးကြိုးရှိပါတယ်အဲ့တော့တပ်မရှိတပ်ပိုင်းမှာတပ်ခွင်ထဲမှာရှိတဲ့ဒုက္ခသည်ကိုကြတော့တောက်ကတာဝန်ယူသေးတယ်အောင်ယူသေးခြင်းနဲ့ဆိုတာကလည်းသူတို့ရဲ့ရိက္ခာတွေကကြွေးဖို့မွေးဖို့မဟုတ်ပါဘူး။ WFP ကနေပြီးတော့မှခုယူထားတဲ့အကြောင်းအရာလေးတွေကိုတကယ်စီစစ်ပြီးတော့မှဟုတ်မဟုတ်ဘူး။သူတို့ကလည်းဝေပေးလို့ရတဲ့အနေအထားမျိုးရှိတယ်။အမျိုးလေးတွေကိုဖွင့်ပေးသေးတယ်။တော့တက်မတော့ဘူးလေယုံကြည်စေချင်။ဟောဒေသခံတွေအနေနဲ့ကဘယ်သူအားကိုးမှမလုပ်ချင်။ဟော KIA ကိုအားကိုးဖို့ကြားရပါတယ်နော်။ KIA နဲ့အလန်းဝေးတယ်။ဘယ်မှမကူညီနိုင်ဘူး။အဲ့တော့ဒီမှာလက်ရှိတာဝန်ယူနေတဲ့မြန်မာအစိုးရတပ်တွေကိုအားကိုးမယ်ဆိုပြန်တော့လေရှိတဲ့ဟာလေးပါပိတ်ခံတာဆိုတော့တို့ဘယ်လိုခံစားရမလဲဆိုတာစဉ်းစားကြည့်ပေါ့နော်ကချင်လူမျိုးတွေရဲ့ဒလေအရာတောင်ယာခုတ်တွားရင်အိတ်ထဲဆန်ထဲတွားတာကိုတပ်မတော်ကရန်တူကိုရိတ်ခါထောက်ပတ်နေတယ်ဆိုပြီးဖျက်တော့လိုက်တာရှိတယ်လို့နှစ်ဖက်ကြားစစ်ဖြစ်နေတဲ့အခါစစ်ချောင်ပြားတဲ့ပြည်သူတွေကိုလူမျိုးအလိုက်ခွဲခြားတာမဖြစ်စေချင်ဘူးလို့ဦးမိုးချုံတူကပြောပါတယ်ကချင်လူမျိုးရဲ့ character ကိုပြန်ကြည့်ကြည့်ပါများဆိုရင်တောက်မမနေကြတာသဘောကအမမနေကြတဲ့အခါတော့အကူကကချင်မှာ၄နှစ်လောက်နေဘူးလေခုပေါ့ကူကလိုင်းနေဓာတ်လေးတွေထည့်ပြီးတောင်းလာသွားခုတ်တာပဲတဘောကတောင်းလာသွားခုတ်တယ်တော့အဲ့တော့တောင်းလာသွားခုတ်တဲ့အချိန်မှာဘာယူရလဲတလဲဆိုတော့အဲ့ဆန်အိတ်လေးကိုဆန်ထည့်ပြီးယူရတာတဘောကူတောင်းလာမှာခုပေါ့ကူဆန်အိတ်နဲ့ဆန်ထည့်ပြီးယူရတာဒါပေမဲ့ခုနပြောသူတိုက်ကစစ်ကြောင်းလာတဲ့အခါဘာကိုသွားပြည့်ဆိုခုနပြောခဲ့တဲ့ဆန်အိတ်ကိုသွားပြည့်သွားတွေ့တယ်သူတို့ကောက်ချက်ချတာဘာကောက်ချက်ချတယ်ဆိုတော့ခုနပြောတဲ့ဒီရန်သူတွေကဖြတ်တော့အောင်ဆိုပုံတယ်သူတို့အဲ့လိုကောက်ချက်ချတာဆူဆာဒီအတွက်ဆန်တွေပိတ်လိုက်တာဟုတ်တယ်လူမျိုးရေးရသူမျိုးရှိတော့ရမတွေ့အောင်မတွေ့ဟုတ်တယ်ဒါပေမဲ့ဒီမှာရှိနေတဲ့လူတွေဖြစ်တယ်ကိုပြည်သူတွေပဲဖြစ်တယ်ကျွန်တော်ပြောချင်တာအဲ့တော့ကိုမင်းလေးနဲ့ပြောပြရအောင်ကိုစိတ်အဖြစ်ပြောကိုတွေပြောလို့လေသူကတိုက်တာတိုက်နေတာတော်တော်စိတ်တက်ဖို့ကောင်းတယ်သဘောကဒါပေမဲ့မင်းတို့ရင်တို့တိုက်ကြဒါပေမဲ့ကိုတွေပြည်သူချင်းတွေတော့အငတ်မထားနဲ့မကောင်းအင်းတက်နေသလိုဖြစ်နေတော့ KIA ကန်ထဲမှာရှိနေတဲ့သူတို့အချို့က KIA လို့ထင်နေတာရှိတယ်။တဘောကဒီဘက်ကန်ဒီမှာရှိနေတဲ့သူဆိုလို့ရှင်ဒါအဆူကထောက်ခံတဲ့သူရှိတယ်။မဟုတ်ဘူး။ရံမွဲတစ်ခုဖြစ်ရင်နံပါတ်၁ကဘသူကဘာလဲမဟုတ်ဘူး။ကိုယ့်အတွက်အသက်ရှင်ဖို့အတွက်ကိုယ်ပြေးရတာပဲ။အဲ့တော့ပြေးပြီးပြေးကြရတာပဲလေ။တဘောကဆိုတော့ခုနပြောသလိုဒီမှာလည်းဖြစ်နေတဲ့ဟာတွေကအကုန်အလုံးပေါင်းစုပ်ပြီးလုပ်ချင်တဲ့နောက်လူမျိုးကြီးတွေအဲ့ဒါဟိုကတည်းကအဲ့ဒါတွေ
ဖြစ်စေခြင်းဘူးပေါ့ဟုတ်ပါအလုံးပေါင်းပြီးတော့မှတော့လောဆယ်ကျွန်တော်တွားတယ်ဒါပေမဲ့ငင်းငင်းကြီးကအရင်ဝေးတော့ကြီးတယ်ကိုယ်နဲ့လည်းအလန်းဝေးတယ်တဘောကဒါပေမဲ့အခုကျွန်တော်အဓိကတော့ရှော့ပြောချင်တာဟိုကလူကြီးကစံလူအပ်နေတယ်သူအသက်ရှင်မှုကစံလူအပ်နေတယ်ဒါပါပဲအဲ့ဒါကိုဘယ်ပုံစံနဲ့ဘာမှခက်ခဲတာဟာလည်းမဟုတ်နီးနန်းရှာပြီးကျွန်တော်ဖြည့်ရှင်းမနေအကုန်အလုံးဖြည့်ရှင်းရင်ဒါရပါတယ်မရအောင်ရှိပါဘူး